ပြောပြောနေရအခါတရားမကတော့ဒီထက်အော်လိုက်ရရင်လည်းငါ့ရဲ့လက်မီပြေးကုန်မှာတေးကြတယ်။ မေဟာကဟိုကလေးမှမင်းမျက်နှာအဖက်လုပ်ပြီးတော့တိတိချာချာကြည့်ဘူးလို့လားဟာတောက်ယူကောင်ဟဲ့လူဟဲ့လူမူးနေလဲအေးစင်းနေဗျာကျောင်းမှာအသားလေးမသိမသားမဲတာလွဲ့ပြစ်ပြောစရာမရှိပါဘူးဗျတင်တောင်းတင်တယ်ဆိုတာထက်သူတယောက်စာတော့ကောင်းကောင်းရှာကျွေးနိုင်ပါတယ်သူတည်းကကျွန်တော်တက်တက်မကြည့်ဘူးဆိုတာကလည်းကျွန်တော်ရှက်နေလို့နေမှာပေါ့ဘာပဲဖြစ်ဖြစ်တင်းတင်းနေတော့နှလုံးသားချင်းနှီးလာမှာပေါ့ဗျာ ပြောပြောဆူဆူနဲ့ကြော်လွန်ဆူသူကဖွာလက်ဆာစီးကရက်တလေးကိုမီးမတက်ပဲနဲ့ချောင်းဆက်နာကအမောင်တနေရာမှာရှိတဲ့မလန်မကန်ခြုံတစ်ခုတည်းကိုပြစ်ထည့်လိုက်ပါတယ်။ဟဲ့ကောင်ကြော်လွန်မင်းဟာလေတရွာလုံးမီးရှုံးမဲ့ကောင်စီးလေးကိုမီးမတက်ပဲလွှင့်ပြမှာတော့မီးလေလောင်းကုန်မှာပေါ့ဟာလက်ခွမ်းပဲကွာကိုခိုင်ကအဆူငေါင်းနေတော့မှကြော်လွန်လွှင့်ပြလိုက်တဲ့စီးလေးရှိနေတဲ့ခြုံထဲကနေမီးခိုးငွေတ
ပြီလေကျော်လင်ကမိပြင်းငိမ့်မှုထားလိုက်တဲ့အချိန်မှာတော့ခုနကမိဖို့ရိယချက်ချင်းပြောက်သွားပြန်ပါတယ်စီးလိမ့်မိကဘေးနားအသေးရအဆိုရင်းနဲ့တွေ့ပြီးငိမ့်သွားပြီးမှတ်တယ်ဗျသူထပ်ပြီးအဆုခံရမှာဆိုလို့တေချာအောင်စီးလိမ့်အနာသွားကြည့်တော့လေမကုံသေးရဲ့စီးလိမ့်တစ်ပိုင်းစာနဲ့စီးလိမ့်ဖင်စီကံအဖြူရောင်လေးကညက်အဆုပေါ်မှာမိငိမ့်နေနေပြီအဲ့ဒါနဲ့ကျော်လင်လည်းပြန်လှည့်လာပြီးတော့ငါးများနေတဲ့နေရာမှာပဲဆက်ထိုင်ပြီးတော့ဆက်ပြီးငါးများနေလိုက်ပါတယ်တိတ်မကြပါဘူးသူတို့နှစ်ယောက်စကားတပြောပြောလုပ်နေတော့မှာပဲခုနစေးလေးပြစ်လိုက်တဲ့ခြုံထဲကနေလူတယောက်ပြေးနေသလိုလက်ခနဲလက်ခနဲတခုခုလှုပ်ရှားနေတော့တတိထားမိလိုက်ကြပါတယ်။ဒါပြညာမဟုတ်ပဲမဲ့ခြုံထဲမှာခြုံတိုးတန်နဲ့တိရွက်ချင်းတိုက်မိတဲ့အတန်ကြားရတဲ့အထင်ထူးဆန်းတာကသူတို့လှည့်ကြည့်လိုက်ရင်ငြိမ်သွားပြန်တယ်။သူတို့မကြည့်တော့ရင်လည်းလှုပ်နေပြန်ရောတိုက်ဆိုင်လုံးနေတော့လန့်သွားကြပဲမဲ့ပြန်စဉ်းစားမိကြရင်အော်ဟောဟောခြုံထဲမှာကြွက်တဲ့အကောင်နေနေမှာပါလေလို့တွေးလိုက်ကြတော့ဇက်တိုက်ကိုတိုးဝိတန်နေကြာရလိုက်ကြည်လိုက်ရင်ငြိမ်သွားလိုက်ဖြစ်နေပြန်ရောမတင်ကတော့တာနဲ့ကိုခိုင်ကြီးကကျော်လွင်ကိုကြည်ခိုင်းပြန်တော့ကျော်လွင်လည်းဒုတ်တချောင်းကိုကင်ပြီးတော့ခြုံထဲကိုဟိုထိုးတီထိုးလှုပ်ကြည့်ပြန်တယ်ခြုံထဲမှာဘာမှရှိမနေဘူးထူးဆန်းတာတစ်ခုကကျော်လွင်ပြစ်ထားတဲ့တောက်ပီးသားမိငိမ့်ဆဲဆေးလိပ်လေးရောပျောက်နေပါတယ်ဒါကလည်းအရေးကြီးတဲ့ကိစ္စမှမဟုတ်ပဲလေကျော်လွင်တို့လည်းအမှုမဲ့အမှတ်မဲ့ထားလိုက်ရင်နဲ့ငါးဆက်များနေတော့သူတို့အနောက်ဘက်ကနေတစုံတယောက်ကစိုက်ကြည့်နေတယ်လို့ခန်းစားလိုက်ရပါတယ်အဲ့ဒီခန်းစားချက်ကိုအတူတူဘိုင်းတူခန်းစားမိကြတာမို့တယောက်မျက်နှာတယောက်ကြည့်ပြီးတော့ဘိုင်းတူအနောက်လှည့်ကြည့်လိုက်တော့သူတို့အနောက်နားမှာ secret အတူအဖြူရောင်လေးကိုရဲကနေရဲကနေဖွာနေတဲ့ကောရခါလူမျိုးပုံစံသပင်ဖားလျားကြီးနဲ့အဖောင်းအိုကြီးတယောက်ကိုတွေ့လိုက်ကြရပါတယ် secret ကလည်းကျုံလင်ပြစ်လွတ်လိုက်တဲ့ secret အတူလေးဘာပြောကောင်းမလဲနှစ်ယောက်သားစီးဝါညီညီအော်လို့ဆိုင်ကယ်လဲပြစ်ခဲ့ရင်လူလဲအလွတ်ပြေးလာခဲ့ကြတာရွာရောက်တော့မနေနှာနဲ့ယူလိုက်ရကြပါသေးတယ်လင်းယောင်ကြီးနဲ့အတူရောင်နီဦးမှာရွာငယ်လေးအတွင်းတရင်တစ်ခုပြန့်နှံ့လို့နေဆဲပါရွာထန်းတော်ရဲမှာလဲကာလာသားတွေစုပြီးတော့ညကြော်လွင်တို့ကြုံခဲ့တဲ့အကြောင်းကိုပဲဆွေးနွေးနေကြပုံရပါတယ်ဟင်အောင်ဟင်အောင်မင်းတို့ဟိုကောင်တွေတူဝရဲ့အကြောင်းကြားပြီးပြီလားဘသူတွေလဲကွာကြော်လွင်နဲ့သူ့ဦးလေးခိုင်ကြီးလေမနေ့ကဟိုနေရာမှာမူမူယူယူနဲ့ငားသွားများတာကိုရခါတရေမကြီးခြောက်လှုပ်လိုက်လို့ဆိုင်ကယ်တော့မယူခဲ့ပဲခွေးပြေးဝက်ပြေးပြန်ပြေးလာကြရတယ်ဆိုပဲဟာအလောက်တောင်ပဲလားကွာဟုတ်ပါတယ်ဆိုအဲ့ဒါကြောင့်မနက်အစောလေးနေသူတို့အဖေတို့နဲ့သူတို့အမျိုးအစွေတွေ9ယောက်10ယောက်လောက်စုပြီးတော့ဆိုင်ကယ်တွေငားများတဲ့နေပြန်သွားယူခဲ့ရတာဗောဟာအလကားကောင်နေပါကွာဆန်ကုန်မြေလေးကောင်နေတခါရေးတေသွားမှာအဲ့ဒါမှငါနဲ့အတူဝိုင်းတင်အောင်လူမဲ့ပြိုင်ဘက်တယောက်ရော့သွားမှာကွာဟဲ့အောင်ဒါနဲ့နေပါအောင်အဲ့ဒီကိုရခါတေးရဲမကြီးကပုံမြင်မဟုတ်ပဲတကယ်ရှိနေတာလားကွာဒါမှမဟုတ်ဟဲ့အောင်ပောက်ကြရရှောက်ပြောနေနေတေးရဲဆိုတာတကယ်မရှိဘူးကလေးကိုခြောက်ဖို့လူကြီးရထွန်းထားရဲ့ဒီလိန်ဆက်ကောင်နေပါကွာမဟုတ်သေးဘူးနော်ငါတို့ဖျားဟောတဲ့မှာနေစမ်းမှာထုံးမြန်ရတရားဟောမယ်ဆိုလဲလက်ထက်ကထရေကွက်လေးချပြီးမှဟောစမ်းမှာကွာမင်းကြည့်ရတာလဲအစ်စ်မပြေလွန်းလို့ပါကွာအငင်းပွားစရာလေးတွေပြီးဆုံးလို့ညနေဆောင်အချိန်လေးဆိုင်ငယ်ကိုစီနဲ့အိမ်ပြန်လမ်းခွဲကြတဲ့အခါတော့ဆိုင်ငယ်တစည်းရဲ့စီကြတဲ့အိမ်ကြီးချင်းကာလာသားနှစ်ယောက်ကတော့သူတို့စကားဝိုင်းလေးကိုလမ်းအထိတည်လာတော့မှာပဲထုံးမြန်မင်းကဖျားဟောတယ်ဖျားဟောတယ်သာပြောနေတာမင်းရောအပြင်မှာတရေမြင်ဘူးလို့လားဟဲ့အောင်သူကမင်းများသွားပြီမင်းဗုဒ္ဓဘာသာမဟုတ်ဘူးလားကွာမဟုတ်ဘူးလေငါကဗုဒ္ဓဘာသာပါကွာဒါပေမဲ့ငါကလက်တွေ့တမှာမင်းကငါမေးတာရှင်းရှင်းလေးဟိုတူဝါကြီးကတရေတွေ့လာတယ်ဆိုတာမင်းယုံနေပေါ့ဟုတ်တယ်ငါယုံနေသူက
เอ๋งาละไม่ชงกว่าตูล่ะมิ้นပြောจินน่ะกะဟုတ်တယ်ထွန်မြိုင်ဒီကောင်နေမူမူယူယူနဲ့မြင်ချင်းအမြင်လာတဲ့ကောင်နေငါမชงမဟုတ်သေးဘူးเนาะလူကြီးရေပြောကြရလဲဟိုးတော့ကအဲ့နေရာမှာကောရခအဖွားကြီးတယောက်သူ့ခြံကိုစောင့်ရင်းနဲ့တဲလီနဲ့နေတာတဲ့နောက်အဲ့နေရာမှာပဲဇွဲကျူးချပြီးဆုံးသွားတာလူတွေသိတော့အလောင်းကပုတ်တောင်ပုတ်နေပြီဆိုပဲနောက်ပိုင်း၆တာလန့်လာရရှိတယ်လို့ကြားရလေဒီเจ้าကိုငါရောမင်းရောတရားလုံးမှာတိထားပြီးသားမဟုတ်ဘူးလားဒါရီကလူကြီးရဲ့ဇန်ညွန်းနေပါကွာအဓိကကအဲ့နေရာကလူပြတ်တယ်ပြီးကြရင်ချောင်းပေးနာလည်းဖြစ်နေတော့ငါတို့မှောင်ရိတ်ခိုပြီးတော့မဟုတ်တာတွေလုံမှာဆိုလို့ဇလန်းထွေမီ၆ထားတဲ့သဘောပဲနတ်ဆန်းမှာထုံးမြိုင်ရမင်းကတခါတလေရှေးဟိုအရန်ဆွဲလုံးနေထရေကြောင့်ရီဝေဝေလေးဖြစ်နေရကနေအိမ်အရောက်တော့သူရကဆိုင်ကယ်ကိုထိုးရက်လိုက်ပြီးတဲ့နောက်အိမ်ထဲပြေးဝင်သွားပါတယ်ပြန်ထွက်လာတော့သူ့လက်ထဲမှာငါးများတဲ့နှစ်ချောင်းနဲ့အတူငါးအစာပလိုင်းငါးတဲ့မဲရေပုံးတိတိလေးရအစာပါလာပါတယ်ဒါရင်မင်းဘာလုံးလို့လဲငါတို့ဒီညနေဆောင်ညအထိတည့်ရဲ၆တန်ဆိုတဲ့နေရာမှာငါးသွားမြကြမယ်လေကွာဟာမင်းဟာကလည်းဖြစ်မှဖြစ်ပါမလားကွာမနေ့ကမှနှစ်ယောက်ပြန်ပြီးထုံးမြိုင်စကားမဆုံးခင်မှာပဲစိတ်မြန်လက်မြန်ရှိတဲ့သူရကစိတ်မရှိရောတဲ့ပုံနဲ့ဆိုင်ကယ်ကိုဒီပါပုတ်လိုက်ရင်ကဲရောင်းရင်မင်းလိုက်မှလားမလိုက်ဘူးလားမလိုက်လည်းဖြစ်တယ်နော်သူရတို့ကတယောက်တည်းလဲတွေ့ရပြီသားတငယ်ချင်းဖြစ်သူကိုစိတ်ပူတတ်တဲ့ထုံးမြိုင်လည်းရွေးစရာလမ်းမရှိတဲ့အဆုံးဆိုင်ကယ်အနောက်ဘက်ကခွာထိုင်လိုက်ပါတယ်အေးအေးလိုက်မကွာမိနစ်ပိုင်းလောက်မောင်းမိတဲ့နောက်သူတို့သွားလိုတဲ့နေရာလေးကိုရောက်လာခဲ့ကြပါတယ်။နေလုံးကြီးလည်းပြုံစင်းစားပြုံနေပါပြီ။နှစ်ယောက်သားရောက်ပြီဆိုတာနဲ့ဆိုင်ကယ်လေးလမ်းပေးချရပြီးတော့ဆိုင်ကယ်နဲ့မလန်းမကန်ကချောင်းဆန္ဒလေးမှာငါးများပစ္စည်းအစုံလင်းနဲ့ငါးလေးအေးအေးဆေးဆေးထိုင်များနေလိုက်ကြပါတယ်။ခဏလောက်ကြာတော့သူရကတခုခုကိုသတိရသွားပြီးတော့ထွမြိုင်မင်းထရေဆိုင်ကငါတည်လာတဲ့ငကြော်လေးဆိုင်ကယ်မှာအိတ်နဲ့ချိတ်ထားတာမင်းတည်လာသေးလားထွန်းမြိုင်ကလည်းချက်ချင်းပြန်ဖြေပါလေမယူလေငါမင်းနဲ့အတူတူဒီမှာထိုင်နေတာပဲဟုတ်ဒါနဲ့မင်းအိမ်မှာမြာမင်းအိမ်မှာလည်းထားခဲ့တာငါမတွေ့ဘူးနော်တတိထားမိရတော့ဒီနေရာထိမင်းမယူလာဘူးအိမ်မှာလည်းမထားခဲ့ဘူးတေချာတာကဆိုင်ကယ်မှာချိတ်လျက်ပဲရှိနေမှာပဲမင်းတစ်ချက်သွားစစ်ကြည့်လိုက်အောင်သူကလည်းမလင်းတလင်းအချိန်လေးမှာဆိုင်ကယ်စီကိုဥတီသွားရင်နဲ့သူ့ငါးကင်အထုပ်လေးကိုလိုက်ရှာပါတော့တယ်ငါးကင်အထုပ်လေးကပျောက်ချင်းမလားပျောက်သွားခဲ့ပြီးတော့ရှာမတွေ့တဲ့အဆုံးနေရာကိုပြန်လာရင်ထုံးမြိုင်မင်းကငါးကင်အထုပ်လေးဝတ်ထားသေးလားကြံကြီးစီရကွာမင်းဟာဝတ်ပြီးငါးဘာလို့ရမှာလဲအေးဟုတ်သားပဲမင်းကငါးမှမကြိုက်တာဒါဆိုလမ်းမှာကြကြံခဲ့ရနေမှာပါကွာထားလိုက်တော့သူရစိတ်ထဲမှာမတင်မကြဖြစ်တယ်ဆိုပေမဲ့မိထားလိုက်ပါတော့တယ်တစ်ချိန်တည်းမှာပဲထုံးမြိုင်ကထအောင်ပြန်လာတယ်ဟဲ့အောင်မင်းခြေလက်တွေအငိမ့်နေစမ်းသူရဒီမှာငါငါးတကောင်မှမမိသေးဘူးသူရကလည်းဒေါပွားသွားပြီးတော့ငါမင်းကိုဘာလုပ်နေလို့လာအောင်နေရလဲကွာမင်းကငါးများနေတဲ့နေရာကိုခဲနဲ့လာလာပြစ်နေရတယ်မင်းခဲနဲ့ပြစ်နေတော့ငါငါးများချိတ်ကိုဘယ်ငါလာဟတ်တော့မလဲကွာထုံးမြိုင်စကားဆုံးတော့သူရကမထီမဲမြင်ပုံစံနဲ့ရည်ရင်းမယ်မင်းငါ့ကိုနောက်ခေရလားငါလက်ထဲမှာခဲလုံးတစ်လုံးမှတော့မရှိဘူးအမှန်ပါပဲသူရလက်ထဲမှာသူ့ငါးများတံကိုပဲလက်နှစ်ဖက်လုံးနဲ့ကင်ထားလျက်သားကြီးဒါဆိုထုံးမြိုင်ငါးများတဲ့နေရာကိုဘွားထအောင်ကဲနဲ့ပေါက်နေရသူလဲဘာပဲဖြစ်ဖြစ်အဆုံးထိကိုထုံးမြိုင်ဆက်မတွေးမိအောင်အတွေးတွေရက်ပြက်လိုက်ပါတော့တယ်ကြော်ယူထဲမှာတော့တစုံတရာအေးဆက်မှုကိုခံစားသိနေစေပါပဲသူရကတော့အမှုကိုမထားတဲ့ပုံပဲတစ်ချိန်တည်းမှာပဲသူရထိုင်နေရကနေဆက်ခနဲ့အနောက်ဘက်ကနေတရရောက်တွန်းလိုက်တဲ့အချိန်ကြောင့်ဒလိန်ကောက်ဝေးနဲ့ချောင်းနဲ့ပြုတ်ကျသွားပါလိမ့်ရောဟာသူရမင်းမူးနေရလားကွာပြောပြောဆိုဆိုနဲ့ထုံးမြိုင်လည်းသူ့ငါးများရံကိုသူရစီထိုးပေးရင်လှမ်းကယ်လိုက်ပါတယ်။လူတရက်စာလောက်ပဲနဲ့တဲ့ချောင်းရည်ထဲမှာတဝုံဝုံရုံးကန်နေတဲ့ပုံနဲ့နှစ်သွားလိုက်ပြန်ပေါ်လာလိုက်နဲ့နောက်ဆုံးသူရတယောက်ထုံးမြိုင်ရဲ့ငါးများရံကိုကင်မိပြီးတော့အာယူဆုပ်ကင်နေတော့ထုံးမြိုင်ကစွဲတင်လိုက်ပါတယ်။ကမ်းပေါ်ရောက်တော့သူရသတိလစ်သွားခဲ့ပါတယ်။အချိန်ကည9နာရီတိတိရှိနေပါပြီ။ထုံးမြိုင်နဲ့ရွှေနေဘွက်တွေဗလက်ပွားနဲ့တကူလုံးပေးရေရွှဲနေတဲ့တငယ်ချင်းသူရာကိုသတိရအောင်အစွမ်းကုန်စူးစမ်းပေးရင်ကိုရိုင်းလည်းမလုံရမယ်မသိလောက်အောင်ပြာနေမိပါတော့တယ်။ထုံးမြိုင်မှာလည်းတယောက်ထဲဟိုကြည့်လိုက်ဒီကြည့်လိုက်သူ့ရှေ့မှာသတိလစ်ပြီးတော့တေမန်းမသိအရှင်မန်းမသိဆက်ဆန့်ကြီးဖြစ်လို့ဖြူပက်ဖြူရော်ရုံနဲ့တငယ်ချင်းသူရာကိုကြည့်လိုက်နဲ့ကြောမလုံးတလို့ခြောက်ချားနေမိပါတော့တယ်။သူရကိုဆိုင်ကယ်ပေါ်တင်ပြီးတော့ရွာကိုပြန်မို့လဲအဆင်မပြေရွာကိုသူပြန်သွားပြီးအကူညီသွားတောင်းတော့ဒီလိုနေရာမှာသူရကိုတယောက်ထဲထားခဲ့ဖို့လည်းမဖြစ်နဲ့နောက်ည12နာရီတိတိမှာသူရတယောက်မ
ညလုံးပွင့်စက်ကနေထထိုင်ပြီးတော့အရှိတက်တဲ့ကြီးကိုမျက်တောင်မခတ်ပဲစိုက်ကြည့်နေပါလေရောမထင်မှတ်ထားတဲ့တငယ်ချင်းရဲ့အပြုတ်မှုကြောင့်ထုံးမြိုင်တယောက်သွေးပြတ်သွားရင်ကြောက်ကန်ကန်ပြီးတော့သူ့ရကိုပါးရီလဲထွက်သွားအောင်လို့အာရပါရ၅ချက်၆ချက်လောက်စိတ်ရိုက်လိုက်ပါတယ်ခဏနေတော့သူရတယောက်သတိဝင်လာပါတော့တယ်မြေတောင်နေလဲခတ်ကိုလက်လဲလှုပ်ရှားလာပြီးတော့တကိုယ်လုံးတဆက်ဆက်တုံရင်နေရင်နဲ့ထအော်ပါတယ်ငါနာမကနဲ့ငါနာမကပါနဲ့ကြောက်လို့ပါငါဒီမှာမနေဘူးဒါဒါငါနေရမဟုတ်ဘူးငါနာမလာနဲ့တော်သူရသတိထောင်းလေတကယ်ချင်းဟဲ့အောင်သူရဟင်ထွန်းမြိုင်ထွန်းမြိုင်ငါတို့ပြေးကြရအောင်ငါခုနအနောက်ကနေလဲပင်ကျိုးတန်းလိုက်ညလုံးအဖြူရောင်ပြူးကျဲရင်းနဲ့ကိုရခါအဖွားရရေရဲကန်ချပြီးသူကိုယ်တိုင်လဲရေရဲဆင်းလာတယ်ကွာပြီးတော့ငါ့ကိုရေအောက်ကနေဆွဲနစ်ပါလေရောဆွဲနစ်နေနေလေငါ့ကိုစကားပြောတယ်ဒီမှာနေပါလားတဲ့ငါ့ရဲ့အမြဲမျှရမယ်လေတဲ့ငါလည်းမနေဘူးဆိုပြီးအသေးအံထွက်ပြေးလာတာရေထဲကနေကုန်းပေါ်ရောက်တဲ့အထိသူငါ့နောက်ကိုပြေးလိုက်နေတော့မယ်ငါလည်းကုန်းပေါ်မှာပတ်ပြေးနေတာနောက်ဆုံးဘယ်ကနေဘလို့ဒီပြန်ရောက်လာမှမသိဘူးငါတို့ပြေးရအောင်လုပ်ပါဟာမင်းကပတ်မပြေးပါဘူးဒီမှာသတိလက်နေတာလေအာဒါရင်နောက်ထားစမ်းပါကွာမြန်မြန်ပြေးအောင်ဆိုင်ခဲ့သူတို့နှစ်ယောက်သားပစ္စည်းတွေအကုန်ထားရစ်ခဲ့ပြီးတော့ဆိုင်ကယ်စီကိုအာဂိုတကြီးပြေးသွားရင်လည်းဆိုင်ကယ်ဆက်နှုတ်ဖို့ကြိုးစားကြပါတယ်။အလာတုံးကလည်းအကောင်တစ်ခါမှမပြတ်ဘူးတဲ့ဆိုင်ကယ်ကအခုဆက်တောင်နှိုးမရဖြစ်နေပါရောလား။တစ်ချိန်တည်းမှာပဲသူတို့အနောက်ဘက်ကခြုံတော်ထဲမှာတောတိုးတန်လိုလိုကြားနေရပါတယ်။အတန်ကသူတို့နားကိုဖြည်းဖြည်းနီးနီးလာသလိုမျိုးဆိုင်ကယ်ကလည်းဆက်နှုတ်မရ။အဲ့ဒီအချိန်မှာလမ်းမတနေရာကနေလဲသူတို့ဘက်ကိုဥတီလာနေတဲ့ဖြတ်သွားဖြက်လာဆိုင်ကယ်ဆက်တန်နေကြားလိုက်ရပြန်ပါတယ်။ဆိုင်ကယ်တန်နေကြားရတော့မောင်ကြီးမဲကြီးရဲ့မှာနှစ်ယောက်သားအားတက်သွားပြီးအသက်ကုန်အော်ရင်းနဲ့အကူအညီတောင်းနေမိပါတော့တယ်။အနောက်ကအတန်ကလည်းနီးနီးလိုလာနေပြီ။မကြာခင်မှာပဲသူတို့တွေအော်ဟစ်အကူအညီတောင်းတဲ့နေကိုသူတို့အနာကဖြတ်သွားမဲ့ဆိုင်ကယ်တွေကကြားလိုက်ပြီးတော့ဆိုင်ကယ်ရက်ပေးဖို့ရောက်လာကြပါတော့တယ်။အကူအညီပေးမဲ့ဆိုင်ကယ်တွေမရောက်ခင်မှာပဲထုံးမြိုင်နဲ့သူရတို့အနောက်ဘက်ခြုံထဲကနေအယိုးပြိုင်ပြိုင်နဲ့လက်ကြီးထွက်လာပြီးသူတို့နှစ်ယောက်ရဲ့ပခုံးကနေကင်ပြီးတော့ခြုံထဲကိုတရွတ်တိုက်ဆွဲသွားပါတော့တယ်။အော်ဟစ်တန်ကတော့စူညံနေတော့မှာပဲ။အကူအညီပေးဖို့အတွက်ရောက်လာတဲ့ဆိုင်ကယ်တွေလည်းသူတို့နေရာကိုရောက်ရောထုံးမြိုင်နဲ့သူရတို့နှစ်ယောက်ကပျောက်နေခဲ့ပါပြီ။ခြုံကြားထဲမှာထိုးရက်ထားတဲ့သူရတို့ဆိုင်ကယ်လေးကိုလည်းသူတို့မတွေ့သွားခဲ့ကြဘူးလေ။ခုနကဒီနားမှာအတန်ကြားလိုက်တယ်နော်။ဖြတ်သွားဖြက်လာဆိုင်ကယ်၃စီးခေါင်းချင်းဆိုင်နေရင်းနဲ့ဟုတ်တယ်ငါတို့လည်းကြားလို့မောင်းလာလိုက်တာလေထူးဆန်းနေအခုဘသူမှလည်းမတွေ့ဘူးဖျောက်နေလက်ဟဒီနေရာကြီးကကြကြနေလို့မကောင်းဘူးငါတို့လေပင်ကျိုးတက်လက်နဲ့ကိုရခါတည်ရဲမိုက်၆လက်နေပြီထင်တယ်ပြေးကြဟေးပြေးကြဆိုင်ကယ်၃စီးလည်းမိုင်ကုန်မောင်းထွက်သွားကြပါတော့တယ်ကဲသူမဲတွေအဖို့တော့ချောင်းရည်စည်းတံလေးကတော့နှုတ်ဆိတ်လို့နေပါတော့တယ်